Cô Lan của Sập. Hey, yuk tama take off ma alai. Aku lo pian min go ASEAN ga yo naingana ga ga ba min ye ana taim mu ha ba naingan a chu ba pi tu a chu ma ma ho phe min ye atta a chu si wa twet min ye ana ti dat ni si ye twet a nai the pyu ana taim yu tha de so ra kaung kaung ji na le tabo pao twa ja bi kwa e da chang le min go ya zwe kaung a phit min u saung ne a phwe si go a chan phat a phwe si a phit တမတ်ထားလိုက်ကြတာပေါ့ကွာတကယ်တော့ရာဇဝဲကောင်ဖြစ်အကျန်းဖက်ဖွဲ့စည်းဖြစ်မင်းကိုမင်းမင်းကိုတိုင်းရွေးချယ်လိုက်တာဘသူကမှတွန်းပို့လိုက်တာမဟုတ်ဘူးဟုတ်တယ်လေကွာမင်းအာဏာသိမ်းလိုက်ကြတဲ့ကနိုင်ငံတကာမှာဘယ်နိုင်ငံကများလက်ခံခဲ့ကြလို့လဲမြစ်တာရက်ခံကြတာတွေတောင်းဆိုခဲ့တာတွေကန့်ကွက်ခဲ့ကြတာတွေတွေးဆုံညှိနှိုင်းဖို့စူးစမ်းခဲ့ကြတာတွေပဲပြုလုပ်ဆောင်ရွက်ခဲ့ကြရမှာလားဒါပေမဲ့မင်းကကိုကိုကိုအထင်ရောက်မှုပြည်သူအားကိုအထင်သေးမှုတွေကြောင့်ဘူးလုံးနာမထွင်းခေါင်းမာစွာနဲ့ပဲယူယူမိုက်မိုက်ဖြူတော့တိုးခဲ့တယ်မလားအဲ့ဒါတွေကမင်းရဲ့အမျိုးမင်းနေပါမှုအတ္တကြီးမားမှုတွေကိုထင်ရှားစေတဲ့ပြယုတ်ပဲပေါ့ကွာဟောအခုတော့ရှေတိုးတဘိုးနောက်ဆုတ်လဲတုတ်ဆိုတာလို့ဖြစ်နေပြီမလားဟွန်းမင်းရဲ့ဖြစ်ကတကြားမင်းကြီးလေနဂင်းကြီးနဲ့စင်းကြင်ရင်တော့မှပဲမရနိုင်တော့တဲ့အနေထားဖြစ်နေပြီအဲဒီတော့ငါကောင်ကြီးမင်းအနေနဲ့အရှင်ထွက်ထွက်ဖို့လုံးဝမဖြစ်နိုင်တော့ဘူးအသေးထွက်ထွက်ဖို့သာကြိုတင်ပြီးတော့ပြင်ဆင်ထားပြီရောကွာဒီအပိုင်းနေမှာဒီကွန်မြူနီပါတီနိုင်ငံတကာဆက်ဆံရေးဌာနညွှန်ကြားမှုချုပ်ထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးနဲ့ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဟောင်းဘန်ကင်မွန်းတို့ရောက်ရှိလာကြတာတွေ့ကြရပါလားကွာအဲဘန်ကင်မွန်းကဖိတ်ကြားလို့လာရောက်တယ်ဆိုပဲမလေးမင်းကတန်ခင်းတမန်ခင်းငယ်ကနေပြီးတော့ထွက်ပေါက်ရှာလေရောတလားဟမ်ဒါပေမဲ့ငါကောင်တာမင်းကမိုးကုံမှာထွန်ချဆူရလို့ပဲဘာမှစိုက်ပြိုးလို့ရတော့မှာမဟုတ်ဘူးအရာထင်တော့မှာမဟုတ်ဘူးကွာအေးတရုတ်ကတော့သူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေအတွက်စိုးရိမ်လို့လာပြီးစုံစမ်းတဲ့သဘောမျိုးပါပဲအေးအဲ့ဒီမှာဘုံကြီးတစီကိုကမ္မဝါဖက်လို့ရမယ်များထင်နေသလားမပြောတတ်ပါဘူးအာနာရှင်ဟောင်းမောင်တန်းရွှေတမရာဟောင်းဦးသိန်းစိန်တို့နဲ့လည်းတွေ့ဆုံသွားသေးတယ်ဆိုသူတို့ကရွေးကောက်ပွဲကနေတဆင့်ပြောင်းလဲသွားမယ်လို့ဆိုတဲ့အဲ့ဒါကလက်ရှိအနေထားအကျက်တဲကရုံးထွက်နိုင်တဲ့နီးလန်းလို့ယူဆထားကြဟန်တူပါရဲ့ကွာတကယ်ကိုဖြစ်နိုင်ရင်နဲပါလို့နဲ့နီးလန်းမှာဘာလို့လဲဆိုတော့အာနာသိမီနှစ်နှစ်ကျော်ကာလအတွင်းမှာဒင်းတို့အားထားတဲ့တပည့်ကျော်ကြီးမအားလာကအင်အားအလွန်အကျွံသုံးပြီးစင်ချင်းတုံတရားကင်းမဲ့စွာနဲ့တည်ငြိမ်ရေးကိုဖန်တီးခဲ့ပြီးပြီလေအာရာဇဝင်မှာအဆိုးဝါးဆုံးအရက်ဆက်ဆုံးဖိနှိပ်မှုလို့ကပီးတင်လိုက်ရတာပဲရှိတယ်ဘယ်မှာများတည်ငြိမ်အေးချမ်းသွားလို့လဲပုံမိုးနဲ့ဆိုင်တဲ့အခြေအနေတွေပဲဖြစ်ပေါ်ခဲ့တာမလားဟောအခုတော့ပြည်သူတရက်လုံးကမအားလာဦးဆောင်တဲ့အကြမ်းဖက်အဖွဲ့အစည်းကိုယုံမုံနာကြီးကုန်ရပြီဒင်းတို့ခင်းပေးတဲ့လမ်းကြောင်းကိုလိုက်ဖို့ထက်ဒင်းတို့ကိုအမြင့်ပြတ်တဲ့အထိတော်လှန်သွားကြဖို့စိတ်ပိုင်းဖြတ်ထားလိုက်ကြတယ်ခက်ခဲကြမ်းတမ်းစွာနဲ့ပိဆက်မှုတွေများကြမယ်ဆိုတာသိထားတယ်။အေးဒါပေမဲ့ဒုနိုင်ငံဟာရေကန်မြေကန်ကောင်းမှုမာလျက်မဖွံ့မြို့မတွတ်တဲ့ဆင်းရဲတွင်ကမတက်နိုင်တာဒင်းတို့စစ်အာဏာရှင်တွေပြန်မှုခဲ့လို့ပဲမလား။ဒါကြောင့်ဒုပြည်သူတွေဟာခက်ခဲကြမ်းတမ်းပြီးပိဆက်မှုတွေများမယ်အမြင့်ပြတ်တော်လှန်ရေးလမ်းကြောင်းကိုပဲရွေးချယ်လိုက်ကြတာ။မရောက်ရအောင်အောင်မြင်တဲ့အထိဆက်လက်ရှောင်လန်းသွားကြမယ်။လက်ရှိအခြေအနေကလည်းစစ်မှန်တဲ့ရွေးကောက်ပွဲမပြောပါနဲ့။เอ๊ะอตุอย่างเมโนสิทธิ์ใจยวยกောက်ป่วยดองมาเว้ยจิ้มบ่บ่มาผิดไหนมุมล่ะจิเลยเมโนเยยวยกอยงดุติยาหญ่นใจหมู่จุบดุติยาบูมูจีงิ้งซาซ้ายจ่อตูยางกงหวยมื้อรอจีมาตึกตินชินลินคันเลยได้มั้ยล่ะไถป้ายกะอากูอะเรลูตะหยอกตอเมโนลုံจုံอองมะกากวยไหนแก่จาวตันยวยกอรีขยันยวยกอรีโกเบลูเมียลုံจုံอองลูกากวยไปไหนจามาละดาโกนายแกอจูปี่ตุอจูมะหอบเว้ยအယုတ်တမထိတ်ခေါမအားလာရဲ့အာနာတီမြဲဖို့အတွက်ကိုယ့်တက်ကိုမနှမျောဆွလွန်ဝွင့်နေဆိုလဲလောက်ကြပေါ့ကွာဟေးအခုဟာကဇက်ကနေလို့မထင်နဲ့နော်ဇက်ပွဲကတာဆိုရင်မြ мян သိရင်မြ мян အိတ်ရတယ်အခုဟာကလူဘဝကနေအပီးအပိုင်ထွက်သွားရမှာနားလေလားအဲ့ဒီတော့
ရွေးကောက်ပွဲကနေထွက်ပေါက်ယူမယ်ဆိုတာကတော့လုံးဝကိုလမ်းပိတ်သွားပြီ။ထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးလာရောက်တာကတော့စိတ်ဝင်စားစရာပဲ။ဘာလို့လဲဆိုတော့အဲ့ဒီပုဂ္ဂိုလ်မလာခင်ကအမေရိကန်နိုင်ငံကအရေးပါတဲ့ပုဂ္ဂိုလ်တယောက်ထိုင်းကိုရောက်သွားတယ်။ပြီးတော့အမေရိကန်နိုင်ငံရဲ့ရေးတဲ့စစ်သင်္ဘောကြီးဒစီးကလည်းအနီးစပ်ဆုံးပင်လယ်ပြင်မှာရောက်နေတယ်။အဲ့ဒီအနေထားတွေကထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နိုင်ငံခြားရေးဝန်ကြီးရဲ့ခရီးစဉ်ကိုဖြစ်ပေါ်စေတာလား။နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူး။တကြောင်နဲ့တကြောင်ဆက်ဆက်နေကြတာပဲ။ဟော။ဘန်ကီမွန်ကတော့တောင်ကိုရီးယားကနေထိုင်းကိုတာမန်လေကြောင်းနဲ့လာရောက်တယ်။ထိုင်းကနေတဆင့်မြန်မာနိုင်ငံကိုအထူးလေရင်ဆင်းလုံးနဲ့ဖိတ်ခေါ်ယူခဲ့တာ။ဘန်ကီမွန်ကသူ့ဂုံတိတ်ခါတရားနဲ့လက်ကြံဘဝလေးကိုဖျက်ဆီးနေတယ်သူ။အေးနေရင်ထိုင်ရင်ကဘာချင်ပဲမအားလာနဲ့ဆက်ဆံပြီးသူ့ရဲ့လက်ချက်ဘဝဂုံတိတ်ခါဆိုတော့အထီးအပါခံလိမ့်မယ်မဟုတ်လေဘူး။တေချာပေါက်အချမ်းဖတ်ခေါင်းဆောင်နဲ့ကြီးကြီးမားမားသဘောတူညီမှုအပေးယူရှိနေလိမ့်မယ်လို့ယူဆရတယ်။အဲ့ဘာပဲဖြစ်ဖြစ်အယုဒ္ဓမှာထိတ်ကောင်မအားလာအနေနဲ့တန်ငင်းတမန်ငင်းစူးစမ်းလာမှုဟာဒင်းရဲ့အကျက်အတက်အခက်ခဲကိုထုတ်ဖော်ပြလိုက်တဲ့ပြယုတ်တစ်ခုပဲ။ဟုတ်တယ်။ဒင်းအနေနဲ့တနှစ်တတန်းတိုးတစ်ချိန်နဲ့6လတတန်းတိုးနှစ်ချိန်စုစုပေါင်းနှစ်နှစ်တာအရေးပေါ်ကာလသတ်မှတ်ခဲ့တယ်။ဒါပေမဲ့ဒင်းကိုလက်မခံလို့လက်နက်ကင်တော်လှန်ကြပြီးပြည်သူကိုအကာအကွယ်ပေးနေတဲ့ PDF တွေကိုအင်အားအလုံးအကျုံသုံးပြီးနှိမ်နှင်းခဲ့ပေမဲ့အောင်မြင်မှုမရတဲ့ပြင်ပို့ပြီးတော့အင်အားတောင်းတင်ခိုင်မာလာခဲ့ကြတယ်။ PDF တွေကိုလက်ခံအားပေးတဲ့ EAO တွေကိုအပြည့်ရှင်းလင်းနှိမ်နှင်းသွားမယ်လို့ကြေညာခဲ့တယ်။အဲ့ဒီလိုကြေညာပြီးတဲ့နောက်စစ်စင်ရေးတွေလည်းတအားလုံးအင်အားနဲ့ထိုးစစ်ဆင်ခဲ့တာပဲမလား။ဘယ်မှာများအောင်မြင်ခဲ့လို့လဲချင်းပြည်နယ်ကရင်ပြည်နယ်ကရင်ပြည်နယ်တွေမှာဒိုးစစ်ဆင်လိုက်တိုင်းအကြဆုံးနေမဖုံးနိုင်မဖြစ်နိုင်ဖြစ်ခဲ့တာပဲနေရာတိုင်းမှာလေချောင်းပစ်ကူတွေအသုံးပြုခဲ့ရတယ်မလားအေးဒီအတိုင်းဆက်လက်ပြီးတော့မိုက်တွင်းနဲ့နေအောင်မယ်ဆိုရင်တော့မွေးတော့တဲ့အချိန်တစ်ခုမှာပြည်သူတွေကိုတတ်ဖြတ်နေတဲ့တနက်တည်းကဒင်းတို့ဘက်ကိုလှည့်လာတော့မှလုံးဝအသေးချာပဲဟုတ်တယ်လေအခုဆိုစကားတွေအနေနဲ့ရှေ့တန်းထွက်ရမယ်ဆိုတိမ်မိတ်ချမှတ်ခံရတာနဲ့အတူတူလို့ဖြစ်နေပြီမလားစစ်စင်ရေးကိုကဲစီမံကြတဲ့သူတွေအနေနဲ့လဲမအောင်မြင်လို့ရှုံနေရင်မိမိသားမကမိသားစုတွေပါဘဝပြည့်နေကြရပြီမလားလက်နက်အင်အားဘလို့ပဲရှိရှိအောင်မြင်ဖို့ထက်ရှုံနေမှုကရာနှုန်းမြင့်နေပါလို့ဖြစ်နေပြီဘာလို့လဲဆိုတော့ဒင်းတို့ရဲ့နောက်မှာဒင်းတို့ကိုမှီပြီးအကျိုးရှိနေတဲ့လူတစုလောက်သာကြံရှိတော့ပြီးပြည်သူတရက်လုံးကဒင်းတို့ကိုမထောက်ခံတော်လှန်နေကြလို့ပါပဲအဲ့ဒါလက်နက်အင်အားထက်ပြည်သူအင်အားကပုံမကြီးမတဲ့ပြယုတ်တစ်ခုဒီမှာအယုဒ္ဓမှာထိတ်ခေါင်မအားလားမင်းအနေနဲ့လက်နဲ့အင်အားနဲ့ချင်းချောက်လွှမ်းမိုးဖို့အကြိုးစားလည်းမရရွေးကောက်ပွဲနဲ့ထွက်ပေါက်ရှာလို့လည်းမဖြစ်တော့တဲ့အနေထားဖြစ်နေတဲ့အချိန်မှာတန်ငင်းတမန်ငင်းကိုအသုံးချတာဒီနေ့ပြောရရင်တော့အချိန်ဆွဲဆက်တဲ့နီလန်တရက်ပဲပေါ့ကွာပြီးတော့အာဆီယံဖွဲ့စည်းရဲ့မူဝါဒ၅ရက်နဲ့အကောင့်ထက်ဖော်မှုတောင်မအောင်မြင်တဲ့အနေထားမှာဘန်ကင်မွန်းရဲ့တူဦးတည်းစွန့်ရင်လည်းလှုပ်ဆောင်နိုင်မှမလားဆိုတာကလည်းစမ်းစစ်ကြဖို့လိုပါလိမ့်မယ်ဗျာဘာပဲဖြစ်ဖြစ်ပြည်သူတွေအနေနဲ့ PDF တွေအနေနဲ့ EAO တွေအနေနဲ့စစ်အာဏာရှင်အမြင့်ပြတ်တော်လှန်ရေးကိုအချိန်အဟုန်မပြတ်ဆက်လက်ချီတက်ညီညီညွတ်ညွတ်အားထုတ်သွားကြဖို့ပါပဲ။ဒါဆိုဒင်းတို့အနေနဲ့အကြက်တက်ကာလတစ်ခုကိုရောက်ရှိနေပြီဆိုတာကတော့ဖုံးကွယ်လို့မရတော့ပါဘူး။ဒါပေမဲ့ပြည်သူတွေအနေနဲ့နိုင်ငံ့အကျိုးအတွက်စစ်အာဏာရှင်အမြင့်ပြတ်တော်လှန်ရေးအောင်မြင်တဲ့အထိရှောင်လန်းကြရအောင်မယ်မဟုတ်ပါလား။ຫນွေဦးတော်လှန်ရေးအောင်ရမယ်စာရေးသူဒေါင်းနေရဲ့ကိုလန်းကိုလျှောက်ဆိုတဲ့ဆောင်းပါးကိုကျွန်တော်ຫນွေဦးမောင်ကတင်ပြပေးခဲ့တာပါ